မင်္ဂလာပါ။သူစာ reading channel အနေကြိုဆိုပါတယ်။ဦးနုရေးသားထားသောကာမတဏအခန်းချမောင်သိမ်းမောင်၏အချစ်တိုက်ပွဲအကြောင်းကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်ပါတယ်။နှစ်နှစ်လောက်ကြာတဲ့အခါမခေမီရိုးရဲ့လက်ထဲမှာပျစ်စည်းကလေးအနေချင်းဆုံမိလာတယ်။အဲ့ဒီလိုဆုံမိတဲ့အချိန်မှာတင်းမောဆိုင်ကကွတ်လက်ကြီးတွေမှာညီနီးယားကလေးတခုရတာနဲ့သွပြာအဟောင်းပြင်အဟောင်းကိုဝယ်ဦးလေးဖိုးကြီးကိုတိုင် တပည့်တယောက်ငှားပြီးစောက်လိုက်တာတော်တော်လေးတသက်ရရရှိတဲ့အိမ်ဆိုင်ကလေးတစ်ဆိုင်ဖြစ်သွားတယ်။အားလုံး300ကျော်ကျော်လောက်ကုန်သွားတယ်။ဇပွဲကလေးထိုင်တပည့်ရင့်နဲ့ဟင်းအိုး၊ထမင်းအိုး၊ပကံခွက်ယောက်တို့ကိုဝယ်တာကလည်း300ကျော်ကျော်လောက်ကုန်သွားတယ်။အဲ့ဒီဆိုင်ကလေးမှာမက်ခေမီကထမင်းရောင်းပါတယ်။မတ်တေမီကတော့လက်တော့ဆိုင်ပဲဆက်ထွက်ရရတယ်။မက်ခေမီထမင်းဆိုင်ကအများထမင်းဆိုင်တွေနဲ့မတူဘူး။တခြားဆိုင်တွေမှာ ဟင်းຫນွေဟာဘေးသာစက်တာဝတ်တာငမျက်တာစိတ်ကလေး ዛ ဒီဟင်းຫນွေနေပဲနေတိုင်းချက်နေတာပဲမခင်မေတို့ဆိုင်มาတော့ဒီလို့မဟုတ်ဘူးသူတို့ပြည့်စစ်တက်နိုင်တော့မှာအိမ်မှာချက်စားတလို့နေစင်ဟင်းရပြောင်းပြီးဖွတ်ဖွဲရရချက်ပါတယ်စားလို့ကလည်းကောင်းတိုင်ကလည်းတတ်ရှင်သူ့စိုင်မှုဝင်သွားရင်စိတ်တွေကလည်းជីလင်ကြတဲ့အတော့စားတုံးသူတွေဟာတိတ်များတာပဲ တချို့ကသမင်းလာကပေးပြီးနေစင်ဆိုင်မှာစားရတယ်တချို့ကသမင်းလာကပေးပြီးနေစင်အိမ်ကိုသမင်းကြိုက်ဆွဲပို့ရတယ်ဦးလေးဖိုးကြီးကသူ့ကိုယ်တိုင်ဆွဲကြိုက်တွေထမ်းပြီးမနဲ့တစ်ခါညတစ်ခေါက်လိုက်ပို့တယ်ဒီလိုမှားစားတဲ့သူတွေဟာများလာတော့ဦးလေးဖိုးကြီးဟာစိုင်းမှာနားရတယ်မရှိဘူးတနေ့လုံးလိုလိုအပြည့်မထွက်နေရတာပဲစိုင်းမှာလာစားတဲ့သူတွေကလည်းများလာတော့မက်ခေမီတယောက်တည်းလဲစိုင်းမှာမနိုင်ဘူး အဲ့ဒါကြောင့်လက်တုပ်ဆိုင်ကိုဖြုတ်လိုက်ပြီးမက်တီမီကိုထမင်းဆိုင်မှာခေါ်ထားရပါတယ်။ဒီလိုရောင်းရပေမဲ့မက်ခီမီဟာလောဘမကြီးဘူး။ထမင်းဆိုင်ကိုမနက်9:00တိတိမှာဖွင့်နေ။ညနေဆိုရင်6:00လောက်အလွန်ဆုံး8:00ထက်တော့မကြပဲကုံအောင်တိုင်ပြီးချက်ပါရတယ်။ရောင်းရတိုင်းအများကြီးမချက်ဘူး။အများကြီးချက်ပြီးညနေခံရောင်းရင် ပ္ပ္စံတော့ပူရပါရဲ့ဒါပေမဲ့အိမ်မှနေစင်လုံးနေကြကုတ္တဝတ်တည်းပြက်ကုန်မယ်မက်ခိမေယူစားမှဆိုရင်ကုတ္တဝတ်ကပ္ပ္စံထပ်ပူပြီးအရေးကြီးတယ်အဲ့ဒါကြောင့်ပ္ပ္စံကိုထမင်းတလောက်မှမှန်စားသောက်နိုင်အောင်ရှားသူ့ကိုရှာရတာကြီးပဲအချိန်ကုန်မသွားလေစေနဲ့နေစင်လုံးနေကြကုတ္တဝတ်ကိုတော့မပြက်ရအောင်နေစင်ဆောင်ရွက်သွားရမယ်အဲ့ဒါမက်ခိမေရဲ့ယူစားချက်ပဲအဲ့ဒီအတိုင်းထမင်းကို ညနေ6:00နိုင်ခွဲထပ်ပုံမရဘူးအလွန်တကားအလွန်ဆုံးည9:00နာရီမှာစိုင်ပိတ်တယ်ဒီလိုစိုင်ဆော့ဆော့ပိတ်မှန်းသိတော့လေစားချင်တဲ့သူတွေဟာဆော့ဆော့စူးစားပြီးလာစားကြတာပဲညဘက်ထမင်းစားအပြီမှလုံနေကြမိသားစုဟေါ်ပြောပွဲဟာထမင်းဆိုင်ဖွင့်ပေးမယ်လေပြက်မသွားဘူးလုံနေကြအတိုင်းဆက်လုတာပဲဒါပေမဲ့ရှင်းကလို့တော့55မိနစ်တနားရီထိမကြာနိုင်တော့ဘူး ဆိုင်က6နိုင်ခွဲမှတိတ်နေဆိုတော့ရေမိုးချိုးတာနဲ့သမင်းဆားတာနဲ့အမေကြီးအတွက်ဝေယဝစ်ဆတ်လောက်တာနဲ့တရားပွဲကို8နိုင်လောက်မှမှစနိုင်တယ်။အဲ့ဒီနောက်ဗတိပတ်ကလည်းရှိသေးတယ်ဆိုတော့တရားပွဲဟာနေ့စဉ်15မိနစ်မိနစ်20အလွန်ဆုံးမိနစ်30ပဲကြာနိုင်တယ်။ဒီတရားပွဲကိုဦးလေးဖိုးအိမတက်နိုင်တော့ဘူး။ဦးလေးဖိုးအေးဟာ သမင်းဆိုင်ဆောက်ဖြစ်သွားပြီဒါပေမဲ့လူ widetilde တွေတိုးလာတယ်ရှေနေဦးလှမဒေါ်တန်းတင်တို့နဲ့ဟာမြို့ပိုင်ဦးရွှေကျိုင်းကိစ္စနဲ့ပတ်သက်ပြီးခင်သွားကြတဲ့အတွက်တစ်ခါတစ်ခါဦးလှမဒေါ်တန်းတင်နဲ့သူတို့ရဲ့ဆလေးနှစ်သမီးလေးတင်တွေလို့သုံးဦးစလုံးလာကြတယ်တစ်ခါတစ်ခါဦးလှမောင်ပါမလာပဲဒေါ်တန်းတင်နဲ့သူ့သမီးကလေးတင်တွေလို့လာကြတယ်တစ်ခါတစ်ခါတရားပွဲပြီလို့ဈင်းကြယ်ရှောင်းရင်ပြီးဆိုင်တဲ့အခါ တော်တန်းတင်နဲ့သမီးတင်တင်တို့ပါဝင်ပြီးစိတ်ကြပါရဲအဲ့ဒီလိုဥလှမဒေါ်တန်းတင်သမီးတင်တင်တို့မိသားစုဟာမက်ခေမီတို့နဲ့ဆွေမျိုးရင်းချာလို့ရင်းနှီးသွားကြပါရဲမြို့ပိုင်ဥွှေချိုင်အတွက်ကတော့ဝမ်းသာစရာပဲမက်ခေမီပြလိုက်တဲ့ဓမ္မပါရကောက်နှုတ်ချက်တွေကိုအကြိမ်ကြိမ်ဖတ်ရင်းတန်ဝေကားတွေအများကြီးရသွားတယ်ရှေးကပါရမီရှိခဲ့တဲ့သူတွေဆိုတာ ဒီလိုပဲဖြစ်တတ်တယ်။အဲ့ဒီလိုတောင်ဝေကရပြီဥရွှေချိုင်ဟာသမီးကလေးကိုသူ့အမိဘကအဖိုးအွားရိစီပို့လိုက်တယ်။သူ့မှာရှိတဲ့ပစ္စည်းတွေအလုံးကိုလည်းသမီးကလေးကိုလွှဲပေးလိုက်ပြီးရဟန်းပြုပါတယ်။ရဟန်းဘဝနဲ့ပဲကမထမ်းတရားအားထုတ်တာသူ့ဟာဖြစ်အပယ်လေးပုံကိုမကြရတော့ဘူးလို့သူ့ကိုယ်သူယုံကြည်နေတဲ့ယုံကြည်ချက်တွေရတဲ့အထိအောင်မြင်ခဲ့ပါတယ်။တရားအားထုတ်ပြီး သုံးလားလောက်အရာမှာဥလားမောင်ရဲ့ဖိတ်ကြားချက်အရာဥရာစိန်တာခေါ်ဥရွှေဆိုင်ဟာယဟန်အဖြစ်နဲ့ဝါခေမာကိုတစ်ခေါက်ရောက်လာပါသေးတယ်။ဥလားမောင်ဒေါ်တန်းတေမက်ခေမီတို့တိုင်မြင်ပြီးတမထန်ရိပ်သာမှာထားပါတယ်။သုံးရက်လောက်နေပြီးပြန်သွားပါတယ်။ သူလှုပ်ပစ်ခဲ့တဲ့ငွေတထောင်ကိုပြရိယတ္တိစာပြန်ပွဲအချိုးစားအဖွဲနဲ့ကမထန်းညိတ်တာထိန်းသိမ်းရေးအဖွဲကို900စီခွဲပြီးမတ်ခေမီလှူလိုက်ပါတယ်။မတ်ခေမီထမင်းဆိုင်ဖွင့်ပြီးလို့၃လလောက်အကြာမတ်ခေမီရဲ့ထမင်းဆိုင်မှာညစာကိုထမင်းလာကပေးပြီးစားတဲ့လူ widetilde တယောက်တိုးလာတယ်။ထိုလူ widetilde ဟာတခြားလူမဟုတ်ပါဘူး။မန်နေဂျာကိုသိန်းမောင်ပဲဖြစ်ပါတယ်။မန်နေဂျာကိုသိန်းမောင်ရဲ့အစုံနာတဲ့အမကြီးစုံသွားတာ15ရလောက်ရှိပြီ။ အိမ်မှာသူ့အမကြီးကိုလည်းပြုစုစောင့်ရှောက်ဖို့နဲ့ထမင်းချက်ဖို့ခေါ်ထားတဲ့အပြောကြီးတော်သိန်းလေးရက်လက်စုံကျွေးပြီးတာနဲ့တိုးပြန်သွားတယ်။အဲ့ဒီတော့တအိမ်လုံးမှဆိုရင်ဆက်ဝန်းထဲကခဏခေါ်ထားတဲ့အလုသမကလေးဆံမြနဲ့မန်နေဂျာကိုသိန်းမောင်ပဲရှိတယ်။ဆံမြလဲကြိုက်ရာဆိုင်မှာဝယ်စားဖို့ပတ်စံပေးထားပြီးမန်နေဂျာကိုသိန်းမောင်ကတော့မက်ခီမီတို့ဆိုင်မှာညစာကိုထမင်းလားကပေးပြီးစားပါတယ်။မနက်ဖက်တော့တရေစားလို့ coffee lounge နဲ့ပဲပြီးသွားတာပဲမန်နေဂျာကိုသိမ်းမောင်ဟာလွန်ခဲ့တဲ့နှစ်နှစ်လောက်ကသူ့တထင်းနဲ့အတူတူလတ်တော့ဝစားရင်း포ရှင်တို့အိမ်မှာမက်ခီမီကိုမြင်ခဲ့ပူတယ်သူ့တထင်းဟာမက်ခီမီကိုငွေနဲ့ပေါက်ပြီးချမ်းတာမရတဲ့အတော့အောင်းတဲတော်ဖြူကိုမမ်းမဲအောင်ငေါောက်လွှတ်လိုက်ပြီးဖဲဝိုင်းကိုထသွားတဲ့အခါတယောက်ထဲကြံရိတ်ခဲ့တဲ့မန်နေဂျာကိုသိမ်းမောင်ဟာသူ့မျက်စီထဲပေါ်လာတဲ့မက်ခီမီရဲ့မျက်နှာလေးကို မင်းဝလာစိုက်ကြည့်နေမိတယ်ဆိုတာတတိယပါလိမ့်မယ်နောက်ပြီးတော့လေမြို့ပိုင်တဲ့တတိထောင်ဂျန်လို့မရတဲ့မက်ခီမီကိုသူ့လိုမန်နေဂျာကလေးကစွမ်းလန်းနေလို့စိတ်ပန်းယုံတာရှိမှာပဲအစုံနာတဲ့အမကြီးရှိနေတဲ့မောင်တယောက်ကိုတော်တော်ဟန်ဟန်ပန်ပန်မိန်းကလေးတွေကကြိုက်ဝင်မှာမဟုတ်ဘူးဆိုပြီးသူ့စိတ်ကိုသူစုံမခဲ့တာကိုလေတတိရကြပါလိမ့်မယ်အဲ့ဒီအချိန်ကစားပြီးနှစ်နှစ်လုံးမန်နေဂျာကိုတိုင်းမောင်ဟာ မက်ခီမီကိုတခါမှမတွေ့ဘူးသူ့အလုပ်သူလုံးရင်ကြာတော့မက်ခီမီကိုမေ့သွားပါတယ်ဒါပေမဲ့မက်ခီမီရဲ့ထမင်းဆိုင်မှာထမင်းစားရင်ပထမအကြိမ်မြင်လိုက်ရတဲ့အခါမက်ခီမီရဲ့အသားရည်တွေဟာဝင်းနေတယ်လို့ဖြစ်ပြီးလုံခဲ့တဲ့နှစ်နှစ်တုန်းကထထောင်းပုံပြီးလှလာသေးတယ်လို့မန်နေဂျာကိုသိန်းမောင်ထင်လိုက်မိတယ်အဲ့ဒီလိုထင်လိုက်တဲ့အချိန်ကစပြီးကိုသိန်းမောင်ရဲ့အသည်းနှလုံးမှာမက်ခီမီရဲ့ နောက်โจတ ཅ ောင်ခြိမိရတာဖြစ်သွားပါဗျာ။နောက်၁၀ရက်လောက်ထမင်းစားပြီးတော့မခေမိစကားပြောနေတဲ့နေရာမှာအတန်တရာရတာတွေပျော်ပြောင်းတာတွေလိန်မာတာတွေကိုကြားရပြန်တဲ့အခါကိုသိန်းမောင်ရဲ့အဲတန်းနှလုံးမှာမခေမိရဲ့ဒုတိယနောက်โจတ ཅ ောင်ထပ်ပြီးခြိမိလျက်တာဖြစ်သွားပြန်တယ်။နောက်ထပ်၁၀ရက်လောက်ကြာတော့မခေမိဟာထမင်းလာစားကြတဲ့သူတွေကိုထမင်းတဲ့တရာ ဝတ်ချည်တန်းချည်ရောင်းတာမျိုးမဟုတ်ဘဲအရှင်မတစ်ယောက်ကအမိအဖတွေဦလေးမိကြီးတွေဗာတွေတော်လေးတွေအကောအမတွေမောင်ကလေးညီမကလေးတွေတူကလေးတူမကလေးတွေတားကလေးတမီကလေးတွေကိုပြုစုသလိုထမင်းလာစားတဲ့သူတွေကိုသူ့ကိုယ်တိုင်လှုပ်ပေးတဲ့နေရလှုပ်ပေးညီမကလေးကိုခိုင်းတဲ့နေရခိုင်းပြီးသူ့မျက်နာကိုတစ်ဖက်သားမြင်ရအောင်တီတီလင်းလင်းပေါ်နေတဲ့စေတနာကောင်းတွေနဲ့ပြုစုနေတာကို နေပြန်ရတဲ့အခါကိုသိंမောင်ရဲ့အဲဒဲနှလုံးမှာမက္ခိမေရဲ့တတိယနှောင်ချိုးတစ်ချောင်းထပ်ပြီးချီမိလျက်သားဖြစ်သွားပြန်ပါတယ်။အဲ့ဒီလိုနဲ့သူ့အဲဒဲနှလုံးကိုတတိယနှောင်ချိုးနဲ့အချီခံရတဲ့အချိန်နောက်ကစားပြီးကိုသိंမောင်ဟာသူ့ကိုယ်သူမေးခွန်းနှစ်ခုနဲ့အပြန်အလည်မင်းနေပါဗျာ။မင်းစိတ်ဟာမက္ခိမေရဲ့ယူပယုံကိုမတ်ပြီးပျော်ခြင်းပါခြင်းနဲ့ ကာမရာကစိတ်လာတကယ်ကိုချစ်တဲ့စိတ်လာအဲ့ဒီမိန်းကုန်းနှစ်ခုဟာကိုသိန်းမောင်ရဲ့အုံနောက်ထဲမှာမကြခဏပေါ်နေပါတယ်ဒီမိန်းကုန်းတွေပေါ်တိုင်းတကယ်ချစ်တဲ့စိတ်လို့အဖြစ်ထွက်တာကြီးပါပဲဒါပေမဲ့တေချာတီထက်တေချာအကိုသိန်းမောင်ဟာဒီမိန်းကုန်းတွေကိုသူ့ကိုသူတေတီချာချာအချိန်ယူပြီးမေးနေပါတယ်သူ့ကိုသူဒီလိုမေးနေတယ်ဆိုတာ မခေမီဖြစ်ဖြစ်တခြားတယောက်ဖြစ်ဖြစ်သိများသွားရင်ကိုသိမ်းမောင်ဆိုတဲ့သူဟာမုတ်စီတော်ကိုရမလားမရဘူးလားဆိုတာမသိရသေးဘူးနှခန်းနာနဲ့ကြဲ့ပါမလားလို့တွေးပြီးပူနေတယ်လို့ဧကဏ္ဍအဆူခံရမှာပဲဘသူကပါပဲဆိုဆိုကိုသိမ်းမောင်ရဲ့တွက်ကိန်းနဲ့မှတော့သူ့နဲ့မခေမီတို့ရဲ့ကိစ္စမှာမခေမီဟာဗဒာဏမဟုတ်ဘူးသူ့သာဗဒာဏဖြစ်တယ်လို့ ตุยอมจีနေတယ်အဲ့ဒီတော့ဗราဏဖြစ်တဲ့သူကိုသူကသူ့စိတ်ဟာတကက်ချစ်စိတ်ဆိုတာတေချာမမခေမီကိုရအောင်ကြိုးစားဖို့ဆိုတော့နောက်တစ်ဆင့်ကိုသူတက်ခြင်း ਨੇ အဲ့ဒီလိုတကက်ချစ်စိတ်ဆိုမှမခေမီကိုရအောင်ကြိုးစားတဲ့နေရာမှာတီးခံစရာရှိရင်ခံမယ် အောက်ချခံစားရရှိရင်ခံမယ်ဇွဲကောင်းစားရရှိရင်ကောင်းမယ်တတ္တိကောင်းစားရရှိရင်ကောင်းမယ်စွန်စားစားရရှ न न ိရင်စွန်စားမယ်အနစ်နာခံစားရရှိရင်ခံမယ်ဒါတယ်မကြသေးဘူးအိမ်ောင်ပတ်ဖျားတယ်စေးမင်ကြီးစုတ်ထိုးစိုးတဲ့စကားကိုလေကိုသိမ်းမောင်ဟာတီတီချာချာသဘောပေါက်နေပါတယ်အကဲ၍သူ့စိတ်ဟာတကယ်ချစ်စိတ်မဟုတ်ပဲကာမရာကားစိတ်ဆိုရင်အိမ်ောင်ကြပြီးအတော်ကလေးကြာလို့ မခင်မီဟာရိုးသွားတဲ့အခါလေမရ껜နိုင်တယ်။မကွဲရင်လဲအိမ်တော်ဟာညိညွတ်တဲ့ပြေပြစ်တဲ့ပျော်ရွှင်စရာစိတ်ချမ်းမြေ့စရာကောင်းတဲ့အိမ်တော်မဖြစ်နိုင်တော့ဘူး။တယောက်မျက်နှာတယောက်မကြည့်ချင်တဲ့တကြက်ကြက်နဲ့ဖြစ်နေတဲ့ငိုပွဲခဏခဏဆင်နေရတဲ့အိမ်တော်ဖြစ်မှာပဲ။အဲ့ဒီလိုကိုသိမ်းမောင်ကတွေ့တယ်။အဲဒါကြောင့်ကိုသိမ်းမောင်ဟာသူ့ကိုယ်သူ ဒီမိကုံးတွင်အချိန်အတော်ကလေးယူပြီးမေးနေပါတယ်။ဒီဣတော်တွင်မှာလဲမက်ခေမီအပေါ်စိတ်ပြတ်သွားနိုင်စရာအကြောင်းတွေတွေ့မလား။တွေ့ရရင်လဲကိုရှိန်တတ်ပြီးနောက်အတာဆောက်ရမယ်ဆိုတဲ့စိတ်နဲ့မက်ခေမီကိုတတ်နိုင်သမျှအကဲခတ်နေပါတယ်။၃လလောက်ကြာတော့မှမက်ခေမီအပေါ်မှာစိတ်ပြတ်စရာအကြောင်းလဲရှာမတွေ့ဘူး။သူ့စိတ်ဟာလဲတကက်ချစ်စိတ်ဆိုတာသူ့ဆုံးပြတ်ချက်ချလိုက်ပါတယ်။ ဆောင်ပြាច់ချာရတာကတော့လွယ်ပါတယ်ဘလို့ရအောင်လုပ်မလဲလှုပ်ဖို့ဟာမလှုပ်ဘူးဆိုတာကိုသိန်းမောင်သဘောပေါက်ပါတယ်အခုရေတွင်တူအခုရေကြီးတောက်ဆိုတာမျိုးမဖြစ်နိုင်ဘူးဆိုတာလေကိုသိန်းမောင်သဘောပေါက်ပါတယ်အဲ့ဒါကြောင့်ပထမအဆင့်အနေနဲ့ကိုသိန်းမောင်ဟာမက္ခေမီတို့ရဲ့အိမ်တွင်အခြေအနေကိုစုံစမ်းပါတယ်အဲ့ဒီလိုစုံစမ်းတဲ့အခါမက္ခေမီဟာ သူနာနေတဲ့အမေကြီးရှိတယ်တကြုံးပြဦးလေးရှိတယ်ညီမလေးမယ်ကျင်းမေရှိတယ်ဆိုတာကိုသိမ်းမောင်သိရတယ်သူတို့အိမ်မှာဆွေမျိုးလိုဖြစ်ပြီးဝင်ထွက်သွားလာနေတဲ့ရှေ့နေဦးလှမဇနီးတော်တန်းတင်လို့ရှိတယ်ဆိုတာလည်းသိရတယ်အဲ့ဒီအတွင်းတဲ့င်းကိုရတော့မှအစ်စ်တိုက်ပွဲအဲ့တော့တေနေကဖြူဟာကို ကိုယ်သိမ်းမှောင်ရေးဆွဲပါတယ်။ဒီတဲ့နေင်္ဂဖြူဟာရဲ့ပထမအစင်အရာတကြုံးပြန်ဦးလေးဖိုးအေးနဲ့ခေခေမင်မင်ဖြစ်အောင်လုပ်ရမယ်။ဒီကိစ္စဟာမလွယ်ပါဘူး။မလောက်ချက်ပဲအလင်းစလို့သွားလုံလိုက်နေရင်ဒီကောင်ငါတူမကိုလိုခြင်းလို့ငါကိုလာကတ်တာပဲဆိုပြီးတကြုံးပြန်ကြီးကနရင်းအုပ်လိုက်မဲ့ပေးအနေရရှိတယ်။အဲဒါကြောင့်တကြုံးပြန်ကြီးနဲ့ခေခေမင်မင်ဖြစ်အောင်လုပ်ဖို့ဆိုတဲ့ကိစ္စကိုအချိန်ယူပြီးလုပ်ဖို့ ကိုသိမ်းမောင်ဆုံးဖြတ်တယ်အဲ့ဒီလိုဆုံးဖြတ်ပြီးတကြွံပြံကြီးရဲ့အတော်လာကိုစုံစမ်းတဲ့အခါတကြွံပြံဦးလေးဖိုးအေးဟာဆိုင်မှာသိမ်းစရာစေးစရာကိစ္စတွေပြရင်ည9နာရီလောက်မှာဆိုင်တကားပိတ်ပြီးမိုးသီးလိုခေါ်တဲ့ကကာကလားဆိုင်မှာလက်ဖက်တစ်ခွက်တစ်ခွက်လာတောက်တယ်အဲ့ဒီဆိုင်မှာလဲဟိုနေရာဒီနေရာမှာမထိုင်ဘူးဆိုင်ရဲ့ចំချတဲ့လူအနေထိုင်နေတဲ့နေရာတစ်ခုမှာအမြဲထိုင်နေရှိတယ်ဆိုတာ ကိုသိန်းမောင်တည်ရတယ်အဲ့ဒါကြောင့်တညမဦးလေးဖိုးအေးဆိုင်ထဲကိုဝင်သွားလို့တအောက်လောက်အကြာသူလည်းဆိုင်ထဲကိုဝင်သွားပြီးဦးလေးဖိုးအေးထိုင်တဲ့ဇပွဲခုံမှာပဲဝင်ထိုင်နေဘာမှစကားမပြောဘူးကော်ဖီတစ်ခွက်မှတောက်ပြီးသူကအရင်ထပြန်နေအဲ့လိုကြီးပဲတညလောက်လှုပ်ပြီးလေးရမြောင်းညမကိုသိန်းမောင်ကစပြီးဦးနဲ့ကျွန်တော်နဲ့ဒီနေရာမှာဒီညတိုင်းလာဆုံတာပဲကျွန်တော် ဦးရွှဆိုင်မှာထမင်းလားကပေးစားနေတယ်လို့ပြောပြီးဦးလေးဖိုးအေးရဲ့စကားပြားကိုမဆောင့်မှုမိုးသည်ဟော်ရီမှဒုတိယအကြွတ်ပတ်စံလို့အော်ပြောပြီးထွက်သွားပါတယ်။နောက်တ냐တွေ့တဲ့အခါဦးကကော်ဖီနဲ့လက်ဖက်ရည်ဘေဒင်းကိုကြိုက်တယ်လေလို့ကိုသိန်းမောင်ကစပြီးမိပါတယ်။ဦးလေးကလက်ဖက်ရည်ကိုကြိုက်တယ်လို့ဦးလေးဖိုးအေးကပြောတယ်။ကိုသိန်းမောင်ဟာဦးလေးဖိုးအေးကိုဦးလေးလို့ခေါ်ခြင်းနဲ့ဒါပေမဲ့ဦးလေးလို့စခေါ်လိုက်ရင် မေယုံတင်ကဖြစ်သွားမှဆိုတဲ့အတွက်ဦးလို့စပြီးခေါ်လိုက်တာပဲအခုတော့ဦးလေးဖိုးအေးကိုယ်တိုင်ကသူ့ကိုယ်သူဦးလေးလို့ခေါ်ပြီးပြောတဲ့အတွက်ကိုသိန်းမောင်အတွက်လွဲသွားပြီအဲ့ဒါကြောင့်ကိုသိန်းမောင်ကနောက်ထပ်ပြီးဦးလေးရေကျွန်တော်တော့ညဘယ်လက်ဖက်ရည်မတောက်ရဲဘူးလက်ဖက်ရည်တောက်ရင်ညလုံးကြောင်ပြီးတညလုံးမအိပ်နိုင်ဘူးလို့ပြောပြီးဦးလေးဖိုးအေးရဲ့စကားပြန်ကိုမဆောင်ပဲဦးလေးဖိုးအေးရဲ့လက်ဖက်ရည်အတွက်ပါပတ်စံပေးပြီးထသွားပါတယ် နောက်တညာတွေ့တဲ့အခါဦးလေးကတော့ခလေးလူကြီးဆိုလိုပါပဲတမျိုးလုံးကကြီးညိုပါတယ်တချို့လူတွေကတချုံကပြန်လာရင်ဦးလေးတို့လူဖျားနဲ့တရားနဲ့ပြော့ပြော့ပြောင်ပြောင်မှာဟုတ်ဘူးကျွတ်ဆတ်ဆတ်နဲ့"သူတို့ကိုပဲကြောက်ရအောင်တော်မလို့လူ"ဦးလေးကတော့"ကျွန်တော်သိသည်မလူအားလုံးကချက်ကြတယ်လူ"ပြောပြီးအရင်အတိုင်းပဲဦးလေးဖိုးအေးအတွက်ပါပတ်စံပေးပြီးထသွားပါတယ်ဦးလေးဖိုးအေးကလည်းအတော်တဘောတွေကြပြီးစကားပြန်ပြောခြင်းနဲ့ ကိုသိမ့်မောင်ထထသွားတာနဲ့မပြောလိုက်ရဘူးနောက်တ냐တွေ့တဲ့အခါဦးလေးဖိုးအေးကစပီးနေစမ်းမအောင်စိတ်မရှိပါနဲ့ကွယ်မေးစမ်းမရစေမောင်ကဘာလုပ်လဲလို့မေးပါတယ်ကျွန်တော်နာမည်ကသိမ့်မောင်တဲ့တော်ကဆန်ဆတ်မှမန်နေဂျာလုပ်ပါတယ်လို့ပြန်ပြောပြီးကိုသိမ့်မောင်ဟာနောက်ထပ်ဘာမှစက်မပြောပဲကော်ဖီကိုသာငုံတောင်းနေတယ်တောက်ပြီးတာနဲ့တပြိုင်နဲ့ဦးလေးဟာဝါခဲမမရှိတဲ့သူတွေနဲ့ညက်တွေကို ညာရယ်မြေတားဖို့ရထင်တယ်လို့ပြောပြီးခါတိုင <laughs> ်းလိုပဲနှစ်ယောက်အတွက်ပတ်စံပေးတယ်။ပေးပြီးတာနဲ့ထွက်သွားတယ်။အတော်ကလေးရင်းနှီးလာပြီးဖြစ်တဲ့အတွက်ဒီညတော့ဦးလေးဖိုးအေးကကိုသိန်းမောင်ကိုခဏထိုင်မအောင်မောင်းရင်လို့တားလိုက်ပါတယ်။ကိုသိန်းမောင်ပြန်ထိုင်တဲ့အခါသွားเสียရအရေးတကြီးကိစ္စများရှိသလားလို့ဦးလေးဖိုးအေးကမေးပါတယ်။ကိုသိန်းမောင်ကမရှိပါဘူးလို့ပြေရွာတယ်။အဲ့ဒီအခါမှာဦးလေးဖိုးအေးကမောင်းရင်ခ ුණ ကပြောတာတဲ့မှန်တယ် ဦးလေးက냐ပတ်ဆု um> ံးရင်ဂုံတော်ကိုဘကိုဟော်ရီပတိတပတ်မစိတ်ဖဲနဲ့မအိတ်ဘူးလို့အစ်ထဲကဂုံတော်ပတိကိုထုတ်ပြရင်းပြောပါတယ်။ဂုံတော်စိုက်ပြီးတော့မှလူရည်နတ်တွေအကုန်လုံးကိုမြစ်တာပို့တယ်လို့ဆက်ပြီးပြောပါတယ်။ဦးလေးဖိုးကြီးပြောပြတဲ့အခါကိုသိန်းမောင်ကဦးလေးရေဒီဝတ်တော်မပြတ်စေနဲ့ဂုံတော်ကိုဘစိုက်ပြီးမြစ်တာမှန်မှန်ပို့ရင်လူရည်နတ်တွေအိမ်ထဲချင်းညိုတယ်အခုဦးလေးတို့သမင်းဆိုင်မှာသမင်းလာစားတဲ့သူတွေတဲက အတော်ခက်များများဟာဦးလေးကိုជីညိုလို့လာကြတယ်ဆိုတာကျွန်တော်ပြောရတဲ့ကျွန်တော်ဆိုလဲဦးလေးဒီလိုခက်အေးနေတာကိုမြင်ရတာနဲ့ပဲအလကားជីညိုနေတယ်။တကြုံပြန်ဆိုရင်မြားတော့အဖြစ်တိတ်ရဲတဲ့ဦးလေးလို့ကိုသိန်းမောင်ကပြောပါတယ်။ဦးလေးဖိုးအေးကဒါကတော့ဒီလိုရှိတယ်မောင်ယင်တကြုံမှနေရတယ်ဆိုတာဒီလွယ်ပြောရသေးတယ်။ကိုသိန်းမောင်ကကျွန်တော်လဲတကြုံအကြောင်းကိုကြားကျင်နေတာကြာပြီအားနာနေလို့မမေ့ပဲနေတာအတော်ပဲ ကဲဦးလေးအ냥ပြေလမ်းလျှောက်ရင်ပြောရအောင်ဆိုပြီးအပြင်ခေါ်သွားပါတယ်ဦးလေးဖိုးအေးဟာတဂျွန်းအเจ้าကိုပြောချင်တာကြပါအိမ်မှာဆိုရင်တူမကလေးတွေကသူ့တဂျွန်းအเจ้าမှာစိတ်မဝင်စားအမကြီးကိုလည်းသူကမပြောရဲအပေါင်းဖော်ကလည်းမရှိဆိုတော့သူပြောချင်နေတဲ့တဂျွန်းအเจ้าဟာသူ့လေမျိုးမှာတစ်ဆူကြီးဖြစ်နေတယ်ဒီနေ့ညမှာအကုံအန်ထောက်ရတော့မှဆိုပြီးဦးလေးဖိုးအေးဟာ ဝမ်တာအာယာ ਨੇ တဂျွန်းအချောင်းကိုရှောက်ပြောနေတာပဲကိုသိမ့်မောင်လည်းဟုတ်ကဲ့ဟုတ်ကဲ့လို့သာ like နေရတယ်။နောက်တစ်ဆင့်ဘလို့တက်ရမယ်ဆိုတာစင်စာခန်းထုတ်နေရတာနဲ့ဦးလေးဖိုးအေးပြောသမျှစကားတွေဟာသူ့နားထဲအကုန်မဝင်ဘူး။အတားကလေးမသိမသာခေါ်သွားလိုက်တာကုံလန်းကကိုသိမ့်မောင်တို့အိမ်ရှိကိုယောက်လာပါဗျ။အဲ့ဒီလိုရောက်တဲ့အခါအိမ်သေးကိုမခေါ်ပဲမနှက်ဖြန်ကြမှ ဦးလေးကိုအိမ်မှာဆက်သားကြောက်ကင်းနဲ့လက်ဖေချမ်းနဲ့တိုက်ပြီးတကြွအကြောင်းတွေအပြောခိုင်းရမယ်လို့ဆိုပြီးဆက်လျှောက်သွားပါတယ်။အိမ်ကိုခေါ်ရင်မိမမရှိဘူး။လူပြိုဆိုတာပေါ်တော့မယ်။အဲ့ဒီလိုပေါ်ရင်ဦးလေးဖိုးကြီးဟာသူ့အပေါ်မှာတန်တရာဖြစ်ချေဖြစ်နိုင်နေဆိုတာကိုသိန်းမောင်တွေ့ပြီးပြီ။အဲ့ဒီပြက်တနာပေါ်လာရင်လည်းဘလိုဘလိုဖြစ်ရမယ်ဆိုတာကိုသိန်းမောင်ကလည်းစဉ်းစားထားပြီးပြီ။နောက်တညမှာခါတိုင်းလိုပဲ မိုးတီလက်ဖေးရိုင်ဆိုင်းမအတွက်လက်ဖေးရိုင်ကကိုသိန်းမောင်တို့အိမ်ကိုလာလက်ဖေးရိုင်ချမ်းနဲ့စက်သားချတောက်စားရင်ဦးလေးဖိုးအေးကတဂျွန်းအကြောင်းလေးတွေရှောက်ပန်ကိုသိန်းမောင်ကလည်းဟုတ်ကဲ့ဟုတ်ကဲ့လို့သာလိုက်နေတယ်တခါတခါမှဦးလေးဖိုးအေးပြောတာကြားရတယ်တခါတခါမကြားဘူးသူလည်းနောက်အစ်စ်နေအတွက်အကျံထုံနေပါတယ်ကိုသိန်းမောင်ရဲ့အိမ်မှာတတိယညရောက်လာတဲ့အခါတော့ဦးလေးဖိုးအေးကဒီအိမ်ကတဲတိတ်ဆိတ်ပါလား အင်းတို့အင်းသားတွေပဲသွားကြတယ်မေးပါတယ်အဲ့ဒီအခါကိုသိန်းမောင်ကဦးလေးကိုကျွန်တော်အကြောင်းမပြောရသေးဘူးကျွန်တော်ငငယ်ကလေးကဖုန်ကြီးလှုပ်ဖို့ပဲအမေဦးကြီးနဲ့အမကြီးလူမမာတဲ့တယောက်ကိုလှုပ်ကျွေးနေရတာနဲ့ဟိုတုန်းကဖုန်ကြီးမလှုပ်ဖြစ်ဘူးအခုတော့နှစ်ယောက်စလုံးမရှိတော့ပါဘူးအမေကြီးဆုံးသွားတာတော့နှစ်လောက်ရှိပြီအမကြီးဆုံးသွားတာလေးလောက်ရှိပြီတထီးစီကအလုတ်ထွက်ခွင့်ရတာနဲ့ကျွန်တော်လဲတင်ကန်းစီးမှာပဲလို့ပြန်ပြောတယ်ဦးလေးဖိုးအေးက သူနဲ့ကိုသိန်းမောင်နဲ့တို့ရယ်သူလဲသူ့အမကြီးမရှိရင်ဖုံးကြီးလှောက်မှာပဲလို့ပြောတယ်အမကြီးဆိုတဲ့စကားပါလာတာနဲ့ဘာပြင်းရင်ဘာပြောမယ်ဆိုတာစဉ်းစားထားပြီးသားဖြစ်နေတဲ့ကိုသိန်းမောင်ကဒေါ်ထမေဟာဒူးနာလို့ဘဲမှမထွက်နိုင်ဘူးဆိုတာသိလျက်နဲ့ဦးလေးရဲ့အမကြီးဆိုတာဘယ်သူလဲစိုင်မှာတကားမှမတွေ့ဘူးပါလားလို့မေးပါတယ်ဦးလေးဖိုးအေးကဒူးနာနေလို့မမကဘဲမှမထွက်နိုင်ဘူးလို့ပြန်ဖြေပါတယ်ကိုသိန်းမောင်က တော်လာမီဒူးနာအကြောင်းကိုဆက်မေးပြီးဒီဒူးနာမျိုးဟာမကုတ်တက်ရင်တေရပါရောကုတက်တော့လည်းအလွယ်ကလေးပါ။ကျွန်တော်တနေ့လာကြည့်အောင်မယ်လို့စကားစလိုက်တယ်။အဲ့ဒီအခါဦးလေးဖိုးအေးကဝမ်သာအာရရဲ့ကြည်ရင်လည်းမြ мян မြန်ကြည်ပေးပါမောင်သိမ့်မောင်ရဲ့။ဘမမမဒီဒူးနာအတွက်ဘဲမှလည်းမသွားနိုင်ဘူး။သူများထုံမှာထနိုင်တယ်။ဖျားရရှိခိုးတာတော့အစ်လျရဲ့ရှစ်ခိုးရတယ်။ဒီဒူးနာတော့မြ мян မြန်ပျောက်ရှင်လာပါပြီကွယ်လို့ပြောပါတယ်။